ဟိုပေါင်းစားယောက်ျားလိုဝတ်ထားတာပါဟမ်အခုကျမပလားထွက်လာကြမှာဒီကောင်ကဘာဖြစ်လို့ဟမ်ကိုကောင်းနာကပ်ပြီးတော့၆သွားရတာလဲဆိုရဒီလိုပုံစံနဲ့ဖြစ်လာတယ်အဲ့လိုပဲရက်ွက်ထားမှာသူတို့တွေကကိုချက်အင်းကြီးလေးနဲ့ဂျင်းဝင်လာမယ်နော်ဟိုခင်လေးလှုပ်ရမ်းလှုပ်ရမ်းပေါ်ကြီးလေးကရောက်ချလာမယ်အဲ့တော့ဗလာကြီးထွက်ပြီးတော့ဒီလိုပုံစံဖြစ်နေတယ်ဆိုတော့သူတို့ရဲ့အမြင်မှာဒီဂျင်းကစားရင်းနဲ့ဗလာထွက်သွားလို့ဂေးဖြစ်သွားတယ်ဆိုတာထင်နေကြတယ်အဲ့ဒီကိစ္စလေးကြီးလေးအကူလည်းတော်တော်ရှင်းခဲ့ရပြီနော်ပြဿနာလည်းတော်တော်စုံပြီတော်သေးတယ်နော်ကြောက်ခွင့်နဲ့ပေါင်မခံနော်နော်ထားပါနော်ဒါအခုဒါလိုအပ်တဲ့လိုအပ်တဲ့အောင်ရှင်းပြအောင်ပေါ့နော်နည်းနည်းထူးထူးဆန်းဆန်းကလေအကူတို့မြန်မာနိုင်ငံမှာကဥမာညီလေးတော်ချင်းမကစားဘူးကွာအခုချိန်ထိနော်ယောက်ျားဆက်ဆက်တည်းရလေဘာသဘောလဲမသိဘူးချင်းကစားတော်တိတ်ပေါ်နေနော်အဲ့ခုနပြောညီလေးပြောတဲ့ဒီဂေးဆိုတဲ့တိုင်ဝမ်နေရာလေတကယ်အားကစားလုပ်တယ်သူကကလာသူတို့ကခန္ဓာကိုယ်ကြမ်းခိုင်နေတယ်နော်သူတို့ကသူစိတ်ကြတာတခြားသူတို့ကကိုယ်ကာယကိုသူတို့ကျမ်းမာတောင်းတင်းခြင်းတယ်ဟုတ်လားသူတို့တော်တော်များများစူးစမ်းကြတာတွေ့တယ်နော်စူးစမ်းကြတာတွေ့တယ်ပြီးတော့လေသူတို့ရဲ့ဝစားစင်ရင်ပုံကတိတ်မတိတာဘူးဝင်ကြီးလေဟာနော်သူတို့ရဲ့ဝစားစင်ပုံကမိမလိုဝတ်ထားတာမှမဟုတ်တာနော်မိမလိုဝတ်ထားတာမဟုတ်တဲ့အခါကျတော့အဲ့မှာအခုညီလေးတို့ပြောသူတို့ဖြစ်သွားတာပေါ့နော်ခြင်ရောက်လာတယ်သူတို့ကစားတယ်ကစားပြီးတော့သူတို့စိတ်လှုပ်ရှားစေမဲ့ယောက်ျားလေးမျိုးတို့သူတို့ကိုဆွဲဆောင်တဲ့ယောက်ျားလေးမျိုးတို့လို့ရှင်သူတို့ရဲ့ရုပ်သွင်ကပြောင်းသွားပြီးတော့ဒီယောက်ျားလေးနာကိုသူတို့ကချိတ်ကတ်တော်မယ်ချိတ်ကတ်ပြီးတော့တစ်ဖက်ယောက်ျားလေးကသိတာပေါ့ဒီလူဟာယောက်ျားဆက်ဆက်နဲ့ငါ့ကိုတငယ်ချင်းတို့ပေါင်းလာလားဒါမှမဟုတ်ဂေးတယောက်နေနဲ့ပေါင်းလာတယ်ပေါ့အဲ့ဒီသိလာတဲ့အချိန်ကျတော့ဒါအစိုးရအစားကတော့တိတိကျကျမသိသေးသူ့ကိုဒီလိုဟိုကိုင်ဒီကိုင်ကိုတိတိဖြစ်ဟာဒီကောင်ဂေးပါဆိုတော့သိလာမယ်ဒါလည်းအဲ့ဂေးပါဆိုတော့သိလာဒီအကင်ခံရတဲ့ကောင်ထိခံရတဲ့ကောင်ကသိပ္ပတနာမရှိပေနဲ့ဘေးမှာပတ်ဝန်းကျင်မှာတခြားဂျင်ကစားဝကစားပဲတည်းဟာဟိုပေါင်းစားယောက်ျားလိုဝတ်ထားတာပါဟမ်အခုကျမဗလာထွက်လာကြမှာဒီကောင်ကဘာဖြစ်လို့ဟမ်ကိုကောင်းနာကပ်ပြီးတော့ခြောက်သွားရတာလဲဆိုရဒီလိုပုံစံနဲ့ဖြစ်လာတယ်အဲ့လိုပဲရက်ွက်ထားမှာသူတို့တွေကကိုချက်အင်းကြီးလေးနဲ့ဂျင်းဝင်လာမယ်နော်ဖင်လေးလှုပ်ရမ်းလှုပ်ရမ်းပေါ်ကြီးလေးကရောက်ချလာမယ်အဲ့တော့ဗလာကြီးထွက်ပြီးတော့ဒီလိုပုံစံဖြစ်နေတယ်ဆိုတော့သူတို့ရဲ့အမြင်မှာဒီဂျင်ကစားရင်းနဲ့ဗလာထွက်သွားလို့ဂေးဖြစ်သွားတယ်ဆိုတာထင်နေကြတာအဲ့ဒါလည်းအကိုတော်တော်လေးရှင်းခဲ့ပြီသူတို့ကအစာကလေးလိုဒီစိတ်ကရှိပြီးသားခန္ဓာကိုယ်ကြမ်းခိုင်မှုကတော့ညီလေးကမိမတယောက်ကစားရအောင်ကြွက်သားထွက်သေးတာပဲသူတို့ကယောက်ျားဆက်ဆက်တွေလေသူတို့စိတ်ကဘာပဲစိတ်ရှိသူတို့ကစားလဲကြွက်သားထွက်မှာပဲเนาะအဲ့တော့ဘယ်လိုပဲကစားကစားဒီအားကစားလုပ်တာကတော့เนาะဘယ်လိုလူမျိုးပဲယောက်ျားပဲကစားကစားမိမရှာပဲကစားကစားယောက်ျားဆက်ဆက်ပဲကစားမိမဆွေတို့ကဒါခန္ဓာကိုယ်အကျိုးပြုရလို့တဲ့အတွက်အကောရအားပေးတယ်เนาะဘယ်သူမှမကဲရဘူးဘယ်သူမှမရှုံချဘူးเนาะဒါပေမဲ့ခုနပြောသလိုဂျင်းကစားတဲ့သူတွေကဂေးတွေလားဂျင်းကစားလို့ကိလို့အကိုတော်မှတခါကြကိုကြက်နဲ့အပြင်းမထွေးရဲဘူးတော့ကိုတော်ထင်ခံရမှာဆိုလို့နော်စပင်တော်မှနော်ညံ့ရင်ကောင်းမလားလဲစဉ်းစားရတယ်ကိုဘက်ကာလာတော့ကဟိုကဟိုကိုဘက်တွေကြောက်မညံ့မညံ့ရှေးသွားရှေးသွားရှေးသွားရတဲ့နော်ဟာဒီတိုင်းလေးလည်းကောင်းပါတယ်ဆိုရင်အဲ့တိုင်းထားပြလိုက်တာအမှန်တော့ညီလေးအကိုတို့ခန္ဓာကိုယ်မျိုးကြောင့်မစနောက်တော့ဘူးတက်လားဒီပုံစံကြီးနဲ့တော့မဖြစ်နိုင်ဘူးသာတည်တယ်ကွာနော်ဟိုတက်လားဒါလည်းတစ်ချက်ပေါ့ပြီးလို့ရှိရင်အကိုကကြတော့ဟိုတော်တော်များများကမောင်မြမတယောက်အနေနဲ့တိထားကြတယ်ဆိုတော့လေဒီသူဝင်းကျင်မှာတခုမှဟိုနေဘဲတခုမှသူ့နာမည်နဲ့သူကိုစီရက်တည်နေကြတာဟုတ်နော်ဥမာဘသူကတော့ဘယ်လောကမှာအောင်တော့အောင်မြင်နေတယ်အသရုပ်ဆောင်ဗမင်းသားကတော့ဒီကောင်ကဂေးပါဆိုတော့ဒီခက်မှာအကောင်လုံးတည်ရလူတိုင်းတည်တယ်နော်စီးပွားရေးလောကမှာလည်းဟာဘသူကတော့စီးပွားရေးလုပ်ငန်းရှင်ဒါနဲ့အဲဒီလူကယောက်ျားရမ်းပိတာတယ်ဆိုတော့လေတည်တယ်ဆိုတော့လေအဲဘသူကတော့ဘော်ပြားကြီးဆိုတော့လေတည်မယ်စသဖြင့်တော့ဒီခုခေတ်ကြီးကတကယ်အင်တာနက် Facebook ကာလာဖြစ်တဲ့အတွက်လိန်လို့ညာလို့မရတော့ဘူးဆိုတော့ဘသူပါဆိုတာတည်လာအခုမတည်လဲနောက်တည်မှာပါနော်အဲ့လိုဖြစ်လာအဲ့တော့ဒီအကိုတို့ဒီကားပလတွေ့မွေးဝင်အားကစားသမားတွေအဆင်ပါတော့အဲ့ပြဿနာတွေအသိမရှိဘူးပြဿနာရှိတာအခုတမန်ဒီအပြော်တန်းကစားသမားတွေခန္ဓာကိုယ်လှချင်းလို့ကစားသမားတွေဓာရီမှကြောက်တော့သူကနည်းနည်းလေးဗော်ဒီလေးလှတာနဲ့တငယ်ချင်းချင်းချင်းတွေကလှမ်းနောက်နေကြရောနော်ဘာလို့အားကစားလုပ်တဲ့သူကညီလေးကယောက်ျားလေးကစားလဲနော်ခန္ဓာကိုယ်ကတမန်ထက်ဒီရင်သားတွေထွက်လာမယ်တင်မားတွေထွက်လာလက်မောင်းကြွက်သားတွေထွက်လာမယ်အဲ့တော့လမ်းလျှောက်တဲ့အခါကျတော့သူများထက်တော့ကာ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 လေးဖြစ်မှာပါဒီပုံမှာမူတည်ပြီးတော့တချို့ကလည်းကိုကအားကစားမလုပ်တဲ့သူကြတော့အာဒီကောင်ကအာအလကားကမကကာတာကာတာနဲ့ဒီလိုလေးပြောကောင်းပြောမှာပဲဒါတော့ဟိုတထေးသားပြိုင်ကားစီးတာကိုချီးကျူးတဲ့သူတကယ်ရဲ့သူကများတာလေတထေးသားမလို့ပြိုင်ကားစီးတာကြီးလေကဆင်းရဲတာပဲစီးနိုင်မလို့ဒါရင်အဲ့တထေးသားပြိုင်ကားစီးလို့ရှိရင်
ကဲ့ရဲ့ရှုံချရသူနဲ့ချီကျူးတဲ့သူဘယ်သူပုံများလဲကဲ့ရဲ့ရှုံချရသူအများကြီးဒါနဲ့အကိုတော့မကဲ့ရဲ့ဘူးတထေးသားမလို့တကယ်အရင်သူတို့ဘဝရဲ့ကုသိုလ်ကောင်းမှုတွေပြုခဲ့လို့ဒီသိန်း9000 10000လောက်တိုင်ကားတွေသူတို့စီးနိုင်တာကိုလည်းတနေ့စီးနိုင်အောင်စူးစမ်းရမယ်သူများကိုကဲ့ရဲ့ရှုံချရတဲ့အလုပ်ကအကိုမုန်းဆုံးတယ်နော်အဲ့တော့သူတို့မှာသူတို့ကုသိုလ်ကောင်းမှုနဲ့သူတို့ဖြစ်တည်လာတဲ့ကိစ္စတွေနော်အဲကုသိုလ်အားနည်းလို့ဆင်းရဲသူလည်းကိုယ်တော့သွားကြည့်ကဲ့ရဲ့နေလို့မရအောင်နော်သူတို့လည်းသူတို့ကိုယ်တက်နိုင်လောက်လမ်းပြရမယ်နော်ကို့ထက်အစဉ်ပြင်းနေသူကို့ထက်ချမ်းသာနေကို့ထက်အောင်မြင်နေလူလည်းဂုံယူတယ်အားကြတယ်လေးစားတယ်ကို့လောက်မှအစဉ်မပြေတဲ့သူကို့လောက်မှငွေကြေးမရှိတဲ့သူကို့လောက်မှမအောင်မြင်တဲ့သူတွေလည်းကိုယ်တက်နိုင်လောက်ဆွဲခေါ်မယ်ဘဝကဒီလိုပဲသွားမှာပဲနော်မပြေတဲ့သူတို့ကဲ့ရဲ့ပြေတဲ့လူတို့ဝေဖန်တိုက်ခိုက်နေတော့အကိုတို့ဘဝရတိတဲ့အစဉ်ပြေစရာပေါင်းမွန်စရာဒီလုံနေရရုံးခဏတော့အဲ့တော့ကို့ဘဝကိုတို့တဲ့အောင်မြအောင်စူးစမ်းရင်လည်းကိုရှိရလူတွေကိုအားကြမယ်ဂုံယူမယ်လေးစားမယ်တံပိုးထားမယ်သူတို့လိုဖြစ်အောင်စူးစမ်းမယ်ကိုလောက်မှအစင်မပြေတဲ့သူလက်တွဲအတက်နဲ့လုံးခေါ်မယ်အဲ့ဒါအကိုရဲ့ဘဝရှင်မှန်ခြင်းပဲ